庆教授，你看到没啦？你把别人故事给我们拉给了你。现在嘛，我没他给啦，家里嘛好啦。没嘛，我吃的也是啦。这老年人家妈妈对他呀啦。想吃的。Hello。ไอ้นี่ไปแต่จะเอาเมืองลาวาแต่ไม่เนี่ยไม่เอาฉันจะสาวาตากะเราชิบานแต่ไม่ตากะโฮเทลมาสังหารในปีอะวะไอ้บิซี่จ้างมาช่วยทำอะวะคือไอจีพีวูดแบบยิ่งสนิทไปกูจะจ่ายได้เปล่าถ้าผมเรียนยังไงส่วนลูกปีนยังวันละมาเลยลูกปีนยังวันละป่าวไม่ต้องมีส่วนแต่แม่สูบกูบูวันละป่าวไปสูบวันละป่าวส่วนกูว่าจะสูบลงมาละกูจะลงมาสู้เหรอฟ้ามันเพียดอยู่หมดเลยไปแต่เดียวตะเบาไอ้เนี้ยซาเจ๊กเกิดสุดเลยตะเบาซาไอ้ยังใจละซาปัจจุบันไหมคุณใจมาจากเราเราคือว่าจังหวะเนี้ยส่วนไม่ใช่ชิบุคือว่าปุยันอยู่แล้วตะเบาอเมียเอาเยนว่าสูนี่กูปูชิดเลยหรอคันซาอะลูอเมียคันซาไปแต่แม่เมียตะมี่เล่ปูชิดเลยสูกูกวยอ่ะมาเจออ่ะกูกูว่าเลยเนี่ยแหมโหที่เฉยมาเนี่ยแหมเปลี่ยนมาปอมมาเนี่ยไม่เต้นลงใจเลยอ่ะอะลูสรอกกูเนี่ยไอ้ผมมากูแน่ๆเลยฉีวนล่ะฉีวนน่ะบ่แต่แม่กูกูสรอกเลยมิงลี่อ่ะใจก็วันตาไปคู่ใจมาเนี่ยกูเลยตรงนี้จริงๆเนี่ยตีช้าวิลาใจเนาะไอ้คําว่าบ่รู้คันซาเจ๋งสิเปียวไว้ซับพี่ย่อแล้วดีลงดีลงมาว่ะลูกครับอ่ะสรแล้วตะเช้จ้ะတော့ဘယ်လိုပုံစံမျိုးတွေလုပ်ပါလဲအမေတို့အမေတို့ကြည်နေဘလူပညာဝါဒနာပါလာတော့ဒါပေမဲ့အကိုကြမှာအဲ့လိုပြည့်စက်တွေလက်ခံလာလို့ပညာပါလာပါလားအမေဂျင်းတွေကနေပါတော့နော်ကိုကြီးကတော့သူကစတယ်ကဝါဒနာပါတယ်တမီးကတော့အခုတလောမှာဝါဒနာပါလာပေါ့အဲ့ဆိုအကိုကြောင့်ဆိုတော့ပုံမှန်မှာပေါ့အကိုကြောင့်ဆိုတော့ပုံမှန်မှာကိုရိုင်းရောဒီပညာရေးနဲ့ဟိုအတုပညာနဲ့ဆိုရင်ဘယ်အောင်ထိခါထားပြီးမြင့်ချက်မလဲအခုလောလောဆယ်ရတော့ငယ်သေးရောပညာရေးအဲဆိုကိုရင်းရွေးချက်တော့အမှန်တော့ထင်လား तू ကလက်ရှိစင်မှာအောင်မြင်နေတယ်လေအဲဒီချက်မှာကြောင်းသွားတယ်ဆိုတော့သူ့ရွေးချက်ကိုမှတ်ခံနေတယ်ဆင်ပါအခုဒီပညာရေးကိုအရင်လုပ်ပြီးတော့ဒီအနုပညာလုပ်ကိုနောက်မှလုပ်တယ်ဆိုတော့ပညာရေးကတော့အဓိကလို့ထင်တဲ့အတွက်ကြောင့်မလို့အခုသူရွေးချယ်ရမှန်ပါတယ်။သူခေါ်ရောက်နေတဲ့အချိန်မှာတော့မမတရားပါရွှေပြချနေတယ်။သူခေါ်ရောက်နေတဲ့အချိန်မှာတော့ तू ကအမြဲတမ်းဗီဒီယိုကောပြောရဲဗီဒီယိုကောပြောပြီးတော့ငါပါရီလုပ်တယ်နင်ငါပေးရီသွားရဲဆိုပြီးလှမ်းလှမ်းကြွားလေးရှိပါတယ်။ကိုရောပါရီသမားတူလဲ။တခုခုမလုပ်ခင်သူ့ကိုအမြဲတိုင်မယ်ပေါ့နော်။မဟုတ်တာမလို့ရဘူးသူတို့ခုလုံးမယ်ဆိုအမြဲပြောအဲ့လိုမျိုးပြောရဲဟုတ်အမေနဲ့အကိုနဲ့ဆိုတော့ကဘသူ့ပေါ်ပို့ပြီးတော့တိုင်ပင်ဖြစ်တာပုံပုံလေးလေးရှိတယ်ကိုကြီးရဲ့တိုင်ပင်ဖြစ်တဲ့ပို့ပြီးတော့ဘာကြောင့်လဲပြောစစ်ဘာကြောင့်လဲပြောပြလဲဆိုတော့စာဆိုလဲစာလျှောက် तू ကပြန်ပြီးတော့ဘလို့ကြက်ဘလို့ကြက်မှတ်ပေါ့နော်အဲ့လိုမျိုးကြီးပြောပြတယ်နောက်ပြီးတော့လဲတခြားကိစ္စတွေနဲ့ပတ်သက်လာရင်လဲ तू ကအမြဲအကြံပေးရဲပေါ့နော်ဟုတ်ကိုကဘလို့ပြောပို့စစ်မှတ်တာရဲ့အကောင်းလေးတွေဘာလို့လဲအကြောင်းကိုကိုကြီးကပြောပြလားตัวก็เยอะอ่ะเนี่ยตัวไปกำมาเล่ช่อเลยไปกำมาเล่ช่อเลยสุบิ๊ดตัวยังပြောပြည့်ရှင်อ่ะสู้กูอ่ะไม่ရှိဘူးဆိုတော့ဘောခုလိုတွေတော့မရှိသေးပါဘူးကိုညာဘောအခုချိန်မှာလည်းအရန်စုံနေဆိုပြီးတော့ဒီနံပါတ်ကိုထုတ်ပြရပေါ့ဘာပြောချင်လဲตัวလည်းတကယ်စုံနေလို့ထင်ပါတယ်อ่ะสู้กูอ่ะလက်ခံတယ်ဘောလက်ခံပါတယ်အဲ့ဆိုกูอ่ะညမပြောက်ပြီလဲဆိုရှင်ကြအကိုကဟိုအင်တာဗျူးရခါကြာရပေါ့เนาะကိုကရောင်မတော်ရမယ်သူရှိမှာပဲလေအဲ့ဆိုတော့ဘလို့ပုံစံမျိုးကိုကရောင်မတော်ချင်တာဖြူစင်ပြီးတော့သူ့ကိုလည်းတကယ်ချစ်တဲ့ကောင်မလေးမျိုးနဲ့ရစေချင်ပါရဲ့ဟုတ်အဲ့ဆိုတော့အခုချိန်မှာကိုကြီးမှရှိနေတဲ့ချစ်သူကကိုလိုချင်တဲ့ပုံစံမျိုးနဲ့တွေ့ပြီလားအဲ့တော့မသိသေးဘူးကိုကရောဘလို့မျိုးကောင်လေးပုံစံမျိုးကိုသဘောကျတယ်ခုလောလောဆယ်ကတော့အဲ့လိုမျိုးဘလို့ကောင်လေးပုံစံမျိုးသဘောကျတယ်ဆိုတာမရှိသေးပါဘူးကိုရမင်းသားတွေပဲကြိုက်တယ်အဲ့ဆိုစကူးရင်ဘူးတဲ့ယောက်ျားလေးပုံစံဆိုကိုရမင်းသားပုံစံပေါ့ဒါပေါ့ကိုရမင်းသားရဲ့ပါဆိုသူ့ကိုကြိုက်တယ်နမ်ဂျူဟုတ်ကိုကြိုက်တယ်တချို့လေဆိုရင်အဲဒီ K-pop ရောကိုရီးယားမင်္ဂလာလေဆိုအဲ
နည်းနည်းဖတ်စာကတော့ပြောချင်ကြတဲ့လူတွေရှိတယ်လေအဲ့ခါကျဘယ်လိုခံစားရလဲကိုကြိုက်တယ်မင်းသားရဲ့အဲ့လိုမျိုးပြောစိတ်မကောင်းဖြစ်တာပေါ့အမေနဲ့ပတ်သက်ပြီးတော့ကိုယ်ယူရတဲ့အခြေအနေဆိုရင်ဘယ်လိုအခြေအနေဖြစ်မလဲအမေနဲ့ပတ်သက်လို့ကတော့အချိန်တိုင်းကိုယ်ယူရတယ်အမေကလည်းပြောမှဆိုအရွယ်လေးရှိသေးတယ်၊လှလည်းလှသေးတယ်ဆိုတော့လေအမေရောနောက်ထပ်ပြဿနာဆုံးဖို့တော့ဟောကိုလေးဖြစ်စေချင်မှာအမေစိတ်ချမ်းသာပြီးတာပဲဟုတ်အမေကရောအဲ့ဒါနဲ့ပတ်သက်ပြီးတော့ကိုလေးတိုင်ပင်ဖြစ်တာမျိုးရှိတယ်အမေကတော့အမြဲတိုင်ပင်နဲ့ဘာလို့လဲဆိုတော့သူ့ဖုန်းကိုအမြဲဝင်ကြည့်နေလို့လေဟုတ်ကိုဒီမှာဆိုလည်းဆုံးနေဆုံးရှိရပေါ့နော်တစုကအဖွားရတာတစုကအမေရတာဆိုတော့ကိုတိုင်းရောအဲ့လိုဆူမျိုးမလို့ချင်ဘူးလားလို့ချင်တာပေါ့ဒါရှားတော့ရခဲ့ခွင့်ရေးလေဟုတ်အဲ့တော့ပေါ့အဲဆိုအစိုးရပြီးတော့ပြောဆောင်မှပြန်ကြမှာဆိုတဲ့ဘောပေါ့အဲ့အားတော့မသေးချသေးပါဘူးခုနကလည်းအစိုးရကျောင်းတယ်လို့ပြောတော့ပေါ့နော်ပရိသတ်တွေရောအချင်းနဲ့တစ်ပိုင်းလောက်မစိုးပြချင်ဘူးလားဆိုပြချင်ပါတယ်အဲ့ဘာချင်းလဲဆိုတာဘာချင်းလဲဆိုပြရမလဲဆိုတော့မိမိခင်စားတဲ့အချင်းလေးဆိုပြမယ်အချင်းရင်ခါကရှုံးလေယုံကြည်ရုံဆန်လေလိုက်ပါနဲ့အနေလေးညပ်စေစုခင်းလည်းနေဖြစ်ပါစေအချိန်တိုင်းထိရှာနေကြင်စေရင်ဟာပဲကြွေဝေဝါလေအနာဂတ်မြန်မောင်မိုက်နေလည်းပဲဒီဘဝရဲ့လက်တွဲမဖြုတ်ဖဲနဲ့မျောလင်းချက်တစုံတရာမပါဝင်ပါနဲ့ပေးဆက်ခါသာရင်မပြောတဲ့ကြုံနိုင်မိခက်ခဲတိုင်းရင်တဲ့ကသစ္စာတရားနဲ့ပေးဆက်လာအဆူကောင်းလို့ဆိုတော့အဆူပြိုင်ပွဲဝင်ပါလားအဆူပြိုင်ပွဲကတော့ဝင်လို့မသေးကြသေးပါဘူးဝင်ပြမယ်တော့ထင်ပါတယ်လူလေးရဲ့အမြင်ပါလေဟိုကပေါ့နော်အမေကအကိုကိုချစ်တယ်ဆိုတော့ခံစားကိုယ်တိုင်ကအဲ့လိုခံစားတာခါလေးရောခံစားပါတယ်ဒါပေမဲ့အမေကတော့အမြဲနှစ်ယောက်လုံးတူတူညီလူမျှလူချစ်တယ်လို့ပြောပါတယ်ဒီအင်တာဗျူးကိုအမေကြည့်နေမယ်ဆိုတော့အမေကိုကူစားချင်တာပါရှင့်လေအမေကိုတမိဝယ်ချင်တာအေးတမိပူစားရေအကုန်လုံးဝယ်ပြီးပါလို့ပြောချင်ပါတယ်အပူစားထားရလို့ပြောစမ်းလောလောဆယ်ကပူစားထားရမှရှိသေးဘူးဒါပေမဲ့ဖက်နဲ့တရင်ပူစားမယ်လို့စဉ်းစားထားရအဖို့ရောကိုကပြောတာကြည့်နေမယ်ဆိုတော့ပါလှမ်းပြီးတော့ဆုံးမချင်တတိပေးချက်ပဲစင်ကာပူရောက်နေရလေရင်မမာနေပါစာကြိုးစားပါလို့ပြောချင်ပါတယ်ဟုတ်အဲဆိုအကိုနဲ့အမေနဲ့ပရိသတ်တွေရောပေါ့နော်ကိုကိုချစ်ကြတဲ့သူတွေရောညီမနဲ့စကားလက်ဆောင်လေးတွေပါကြည့်ကြည့်ရှုနေကြရဲ့ပိတ္တအားလုံးတမီးတို့တာမီ၃ယောက်စလုံးကိုချစ်ပေးကြရဲ့အားပေးကြရဲ့ပိတ္တအားလုံးကျေးဇူးတင်ပါတယ်ဆက်ပြီးတော့လည်းချစ်ပေးကြပါအောင်လို့ပြောချင်ပါတယ် bye bye